စိတ်ကတည်းပေါ်ရီလိုရှိနေတာစိတ်ညစ်စရာဘလို့ရောအေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်တင်းပြတ်နေမဲ့အထက်တဲသားတွေပူးကနေကြအမြဲဆွဲဆောင်မှုပိုရှိစေမှာ Masuri Floral Perfume ပေါ်ရီလိုရှင်ပါ Masuri ရုပ်ရှင်သမားကောင်းတယောက်ဖြစ်ဖို့ဆိုရင်ရုပ်ရှင်ကြည့်ရတယ်ကျားရစီယာရုပ်ရှင်ကြည့်နိုင်တော့ပြည့်အချိန်မရှိရှာဘူးနဲ့တူရတယ်တနာရတယ်လူတရားများတယ်ဆိုတော့လေမကြခင်ကျင်းပတော့မယ့် memory နိုင်ငံတကာရုပ်ရှင်ပွဲတော်နဲ့ပတ်သက်ပြီးနိုဝင်ဘာလ2ရက်နေ့ကပန်ပစိဖိတ်ဟိုတယ်မှာသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ် memory ရုပ်ရှင်ပွဲတော်ကိုတော့မဟာဗန္ဓုလပန်းချံနဲ့ဝစီယာရုပ်ရှင်ရုံတို့မှနိုဝင်ဘာလ9ရက်နေ့ကနေ18ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးအခမဲ့ကြည့်ရှုနိုင်မှာလည်းဖြစ်ပါတယ်memory ရုပ်ရှင်ပွဲတော်ကိုတော့မြန်မာနိုင်ငံမှာ2014ခုနှစ်မှာစတင်ပြသခဲ့တာဖြစ်ပါတယ်။ကျမတို့ memory film festival ကိုကျင်းပလာခဲ့တာပေါ့နော်။အမှတ်တရအနေနဲ့ကျင်းပခဲ့တာအခုဆိုလို့ရှိရင်5နှစ်ရှိသွားပါပြီ။ပထမတစ်နှစ်ကတော့ကမ္ဘောဒီးယားမှာလုပ်ခဲ့တယ်။နောက် second edition 2014ကစပြီးတော့မြန်မာပြည်မှာပြပါတယ်။ရုပ်ရှင်ကားတို့များရောလဲတူပြီးတော့ပြလာတာဒီနှစ်ဆိုရင်85ကားပြမှာဖြစ်ပါတယ်။ရုပ်ရှင်ပွဲတော်ကိုလုပ်မယ်ဆိုလို့ရှိရင်ပထမဦးဆုံးကြီးဘယ် theme ကပိုကောင်းလဲပေါ့နော်။ပရိသတ်ရဲ့စိတ်ဓာတ်နဲ့လဲဟတ်မယ် theme မျိုးကိုရွေးပါတယ်။အဲ့ဒီရွေးတဲ့အချိန်မှာဒီနှစ်တော့ဟို press and democracy ဆိုတဲ့ဟာကိုရွေးပါတယ်။ဒီမှာကျမသဘောကျတာကတော့ဟိုရုပ်ရှင်တွေကပေါ့နော်။journalist တွေပေါ့အဲ့ media သမားတွေဟာဘာတွေလုပ်နေသလဲဆိုတာတက္ကသိုလ်လုံးရဲ့နိုင်ငံဆုံးငါပေါ့ကာလဆုံးငါအကြောင်းကိုမြင်ရမှာဖြစ်ပါတယ်ဒီရုပ်ရှင်ပွဲတော်မှာမြမယဉ်ကျေးမှုနဲ့နိုင်ငံတကာကခေအောင်ခေတ်ရုပ်ရှင်ကားများစွာကိုအမြင့်သစ်တွေနဲ့ဖန်တီးထားပြီးပြည်တွင်းပြည်ပခေတ်နဲ့ဂဏဝင်ဇကာပေါင်း85ကပြသသွားမှာဖြစ်ပါတယ်ပထမတစ်ချက်ကတော့စံပပေးဟူလေအလကားကြည့်ရတာလေနော်နောက်တစ်ချက်ကတော့တချို့ကားတွေဟာသူတို့နိုင်ငံတွေမှာတော့ပြခွင့်မရှိတဲ့ဟာတွေပေါ့နော်သူတို့နိုင်ငံကပြည်သူတွေတော့ကြည့်ခွင့်မရှိတဲ့ကားတွေဒီမှာလာပြီးတော့ကြည့်ရတယ်ပေါ့နောက်ဟိုရှိရှိရုံကအနုပညာဖန်တီးထုတ်လုပ်မှုလက်ရာတွေပေါ့နိုင်ငံဆောင်ကနေပြောလဲကြည့်ရတယ်နောက်ဂျမစိတ်တင်တာတော့လေဟိုရုပ်ရှင်သမားကောင်းတယောက်ဖြစ်ဖို့ဆိုရင်ရုပ်ရှင်ကြည့်ရတယ်။ကျွန်တော်တို့ဆရာရုပ်ရှင်ကြည့်နိုင်တော့ပြည့်အချိန်မရှိရှာဘူးနဲ့တူရတယ်တနာရတယ်လူတရားများတယ်ဆိုတော့လေအဲ့တော့ဟိုမကြည့်နိုင်တဲ့လူလည်းမကြည့်နိုင်ဘူးဒါပေမဲ့ပရိသတ်ကို short တက်လို့မရဘူးပရိသတ်ဟာ dedicatedly ရုပ်ရှင်တွေကိုကြည့်ရရုပ်ရှင် how to watch a movie ဆိုတဲ့ guide တန်တွေကိုတော်တော်များများသိတဲ့လူများကြပါတယ်အဲ့ဒါကြောင့်မလို့လည်းပဲဒီလိုအမှတ်တရရုပ်ရှင်ပွဲတော်ဆိုတာအခွင့်အရေးတစ်ခုပေးတယ်လို့ကျွန်တော်ကတော့မြင်ပါတယ်ဒါဟာ6ချိန်မြောက် memory ရုပ်ရှင်ပွဲတော်ဖြစ်ပြီးဒီပွဲကိုတော့ memory cinema ကစီစဉ်ကျင်းပတာဖြစ်ပါတယ် and we when we first did the screenings there was such an appetite and ပထမဦးဆုံးရောက်လာချိန်မှာမြန်မာလူမျိုးရဲ့သွေးထဲမှာမြန်မာရုပ်ရှင်ကိုချစ်တယ်ဆိုတာသိသွားပါတယ်။ရုပ်ရှင်ကိုချစ်တယ်ဆိုတာသွေးထဲမှာရှိနေတာကိုသိသွားတာပါ။ရုပ်ရှင်ကိုကြည့်ခွင့်အကန့်အသတ်ရှိနေတဲ့မြန်မာပြည်သက်တွေအတွက်ဆိုရင်နိုင်ငံတကာကရုပ်ရှင်ကားတော်တော်များများကိုယူပြီးပြချင်တဲ့ဆန္ဒရှိပါတယ်။ဒါကြောင့်မို့မြန်မာပြည်မှာဒီပွဲတော်လှုပ်လာခဲ့တာ9နှစ်တောင်ရှိပါပြီ။ 5 years later we're there.